တုံဆိုင်နေတဲ့မြန်မာနိုင်ငံငြိမ်းချမ်းရေးဖြစ်စဉ်အပေါ်ပြည်လဲသုံးသပ်ခြင်းဆွေးနွေးပွဲကိုရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့မှာအောက်တိုဘာ28ရက်ကစတင်ကျင်းပနေပြီးရန်ကုန်နဲ့မန္တလေးတို့မှာဆက်လက်ပြုလုပ်သွားမှာဖြစ်ကာဆွေးနွေးချက်တွေကိုငြိမ်းချမ်းရေးနဲ့သက်ဆိုင်တဲ့အဖွဲ့တွေထံပေးပို့သွားမယ်လို့သိရပါတယ်။အဆိုပါဆွေးနွေးပွဲကို Federal Democratic အင်အားစုကဦးဆောင်ကျင်းပတာဖြစ်ပြီးတောင်ကြီးမြို့ Cherry Queen Hotel မှာအောက်တိုဘာလ28ရက်နေ့နဲ့28ရက်နှစ်ရက်တာပြုလုပ်နေတာဖြစ်ပြီးနိုင်ငံရေးဖြတ်သန်းမှုရှေ့ကြတဲ့နိုင်ငံရေးသမားတွေနိုင်ငံရေးညနေစာမှာရှိနေတဲ့ပုံကိုယ်တွေတက်ရောက်ဆွေးနွေးနေတာဖြစ်ပါတယ်။အခုမြန်မာနိုင်ငံရဲ့ဖြစ်စရာအမျိုးမျိုးအဖို့ဒီအနှစ်တမျိုးတစ်နှစ်တမျိုးပြောင်းနေတာတွေ့ရပါလိမ့်မယ်။ဒီရှိမှကျွန်တော်ဒီတိုင်းဆက်သွားမယ်ဆိုလို့ရှိရင်ယာယီတီချာမှာသုံးသပ်ပဲအဖြေကောင်းမှုမရှာနိုင်ဘူး။ဒီရက်ဆက်သွားရင်ကျွန်တော်တို့တိုင်ပြည်ရဲ့အင်းနဲ့ရအရန်အနှံဝေးနေတယ်မြင်တဲ့အတွက်ကြောင့်ဒါက consultation meeting တစ်ခုမလုပ်ချင်းဖြစ်ပါတော့ဒီလိုပဲကျွန်တော်တို့ဇာနဲ့ quest လို့ပြောပါဒီလိုဆီလေးပုံသက်ဆိုပြီးတော့မန္တလေးမှာရန်ကုန်မှာလုပ်သွားဦးမယ်အစီအစဉ်ရှိပါကဒါလူတွေပြောကြတယ်ငြိမ်းချမ်းရေးအခြေအနေကတုံဆိုင်နေတော့ SA မှာပါဝင်နေတဲ့အစိုးရတက်မတော် EA ကိုစသဖြင့်သူတို့ကြီးပဲမဟုတ်ပဲနိုင်ငံရေးနဲ့နှီးနွယ်ပတ်သက်သူတွေနဲ့ပြန်သုံးသပ်ကြည့်တာဖြစ်တယ်လို့ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီဒုတိယဥက္ကဋ္ဌဦးဆိုင်ညွန့်လင်ကပြောပါရစေ။တုံဆိုင်နေတဲ့ပြည်သူတွေရပါတယ်။ဆုံးဖြတ်ဆိုင်နေတဲ့ခင်ဗျားတို့တိုင်းပြည်မှာပါဝင်နေတဲ့လူတွေကတော့အစိုးရနဲ့တမတော်တွေကတော့ဆက်ပြီးသူတို့ကြီးပဲမဟုတ်ပဲနဲ့ဒီရနေပြီ။ဒါကအင်းနဲ့ပတ်သက်နှီးနွယ်ခဲ့တဲ့လို့တော့ပြန်လာရှိနေလဲပါအဲ့ဒါကတော့ကြည့်ရအောင်။အဲ့မှာပါဝင်နေတဲ့လူတွေကကျန်တော့ညံတော့နေတယ်။ရမ်းရမ်းရမ်းနေတယ်။ဆွေးနွေးတယ်။ဒီလိုခဲမှာပဲလို့ဒီလိုလုပ်ခဲမှာပဲ။ဒါကတော့တုံ့ဆိုင်နေတဲ့ရှင်းပြနေတဲ့ဖြစ်နေတဲ့နှီးခွေးနေတဲ့အဲ့ဒါကတော့မှားနေတယ်လို့ပြင်တာကတော့အားမဲနေတာ။ဆိုတာပေးဟာလည်းအဖြစ်ရှာတာ။ဘလူပြောင်းစီးကုလူလောကအချင်းနဲ့တော့လောကတိမီစီးကုလူလေစင်းနဲ့ကူအောင်ကျွန်တော်လည်းတို့အောင်ပါဆရာတော်ကငင်းနဲ့ပြမငင်းနဲ့ပတ်လို့ရတယ်လုံနာမီကပတ်ဒီဆက်ဖက်လို့တော့ပါဝင်ပေါင်းဆောင်ရဲ့အပြည့်ပေါ်တာခက်ခက်နဲ့ပြလို့ဆောင်ရဲ့မန္တလေးကနိုင်ငံရေးအကျဉ်းသားဟောင်းဦးအောင်မိုင်းဆန်းကလည်းစွန်းနွေးနဲ့ပတ်သက်လို့အခုလိုပြောပါတယ်တက်ပြောချင်တယ်ဘလူငင်းငင်းဖြစ်စင်တဲ့အခုနိုင်ငံငင်းငင်းဖြစ်စင်တာဒီကွန်ဂျူချေကဦးရင်းနဲ့ဆက်ဆက်နေအောင်နော်ဒီကွန်ဂျူချေတဲ့ကြောင့်လည်းငင်းငင်းဆိုင်ရာပြီးသားတယ်အငင်းညမ်းမှုတွေဖြစ်တယ်ဂရင်းစစ်တွေဖြစ်နေတာဖြစ်တယ်ကွန်ဂျူဖြစ်စင်ရာကတည်းကပဲပြောတာဒီနေရာတက်နေကြမြန်နိုင်ရအောင်ဆိုစူးစားပြီးတော့ဒီနေရာနဲ့အားလုံးဘာညာဥစားနေတဲ့နေရာလေဒီကောင်တို့အားဆိုင်တဲ့ဒီလုပ်ဖို့လိုအပ်တယ်တောင်ကြီးမှာလာရောက်ကျင်းပရတဲ့ရည်ရွယ်ချက်ဟာရှမ်းပြည်နယ်တောင်ကြီးမြို့မှာဖက်ဒရယ်ရေးရာမှာကနဦးစားတင်ပေါက်ဖွားခဲ့တာဖြစ်တာကြောင့်လေးစားတဲ့အနေနဲ့ပြည်မကနိုင်ငံရေးသမားတွေလည်းဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ဆရာထက်သန်မှုရှိတာကိုဖော်ပြခြင်းလို့ဖြစ်တယ်လို့သိရပါတယ်